ကျွန်တော်တို့မြန်မာပရိသတ်တွေစောင့်မျှော်နေတဲ့တန်းစင်ပွဲကိုတော့ One Championship ကနေကြေညာလိုက်ပါပြီ။ဒီပွဲကဧပြီလ18ရက်လာမယ့်တောက်ကြနေ့မှာကျင်းပမဲ့ One Friday Fight 105ပြိုင်ပွဲမှာပါဝင်လာမှာဖြစ်ပါတယ်။သူနဲ့ထိုးရမယ့်ပြိုင်ဘက်ကတော့ပတ်စုကွန်ဗစ်လို့ခေါ်တဲ့ထိုင်းကစားသမားတစ်ယောက်ဖြစ်ပါတယ်။ဒီဖိုက်တာအနေနဲ့ One Championship မှာ6ပွဲထိုး2ပွဲနိုင်4ပွဲရှုံးရလဒ်ကိုရရှိထားတာပဲဖြစ်ပါတယ်။နောက်ဆုံး4ပွဲဆက်တိုက်ရှုံးနိမ့်ထားတာပါ။ဒါပေမဲ့အထင်သေးလို့မရပါဘူး။သူရှုံးထားတဲ့ပြိုင်ဘက်တွေကဆရာကြီးတွေဖြစ်နေလို့ပါ။ကျွန်တော်တို့တန်းစင်ကလည်း One Championship မှာ4ပွဲထိုး2ပွဲနိုင်2ပွဲရှုံးရလဒ်ကိုရရှိထားပါတယ်။နိုင်တဲ့2ပွဲလည်းအလဲထိုးနဲ့အနိုင်ရရှိထားတာဖြစ်တယ်လို့ရှုံးတဲ့2ပွဲကလည်းအလဲထိုးနဲ့ရှုံးနိမ့်ထားတာပါ။တန်းစင်သာတေချာစနစ်တကျပြင်ဆင်လာပြီးအားနည်းချက်တွေအမှားတွေကိုပြင်ဆင်လာနိုင်ရင်တော့နိုင်တဲ့အခြေအနေရှိပါတယ်။ပရိသတ်တွေရဲ့အမြင်ကိုလည်းမတ်မာရေးခဲ့လို့ရပါတယ်။အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။